ลูกไม้เป็นอะไรเราไม่เป็นอะไรจ้ะเนาะเวียนว่าได้เวียนว่าได้เวียนว่าได้เวลาเลยไม่ดีที่ขาเลยตายแน่ตัวน้องดีจีอยู่มาบ่มันอยู่กูอยากคนไหนเนี่ยนานาเดียวใช่ไหมตัวน้องเต็นน้องเต็นเนี่ยกูเต็นนานาเดียวมันมาได้ยังเลยเวียนว่ามาสูดีว่าได้เนี่ยปัตตาบีโร่มาบ่มันอยู่กูรู้ดีกูรู้เสียช้าไปไหมเนาะကျွန်တော်တို့ဘိမ့်မိမှာလဲအဲ့လိုမျိုးပဲဆရာချနော်အဲ့လိုမျိုးပဲစာရေးပေါ့နော်အဲ့တော့ကျွန်တော်တို့ဒီကောင်မအောင်မလဲဆိုရင်တော့ဒီမှာခုနကကျတော့33ပေါက် ECU ရဲ့ကျိုးနေရာတွေနဲ့ကျိုးတွေကိုပြောပြတာခုကကျတော့စင်နာရီရဲ့ကျိုးတွေတစ်ခါနဲ့ပေါင်းကြတော့ဘယ်လိုပေါင်းကြမလဲခုမှကျွန်တော်တို့နံပါတ်1ရေးကြအောင်နံပါတ်1နံပါတ်1ကဘာစင်နာလဲကျွန်တော်တို့ TB ရင်ရေးလိုက်မယ် TB စင်နာ TB စင်နာဆိုတာဒီကအာယုခံတဲ့စင်နာ TB စင်နာကကျွန်တော်တို့ကနံပါတ်4ကစင်းနေမော်ရယ်နံပါတ်5ကဝါရယ်နံပါတ်6ကဝါနီရယ်အဲ့တော့ကျွန်တော်ဘယ်လိုရေးမလဲစင်းနေအပေါင်းဝါအပေါင်းဝါနီအဲ့ဒါရှင်းလားမသိဘူးမလေးဒီလိုရှင်းရနေတယ်5ကအဝါကျိုးကခလင်မာနေတယ်6ကဝါနီကနောက်ဆုံးမှနေတယ်နော်ဒါဆိုရင်တော့အလိုလိုရှင်းပြလိုက်ပို့ပြီးတော့နားလည်မှာနားလည်ကျွန်တော်လည်းနားလည်လို့အောင်ရှင်းပြနေတာနော်နောက်တစ်ခုကကျတော့ကျွန်တော်တို့နံပါတ်2 ING ဆိုတာ Injector Nozzle စီဖြန်းကောင်း Injector Nozzle စီဖြန်းကောင်းကတည်းကကျွန်တော်ကဗာလေပေါ်ရနေလာတဲ့ Sorry Injectorနော်ဒီစီဖြန်းကောင်းကကြတော့ဘာပါလဲဆိုတော့ပေါ်အပေါင်း16ပေါ်အပေါင်းဆိုတော့နားလည်တာတော့အထွက်ကနေလာတာမို့လို့တော့အပေါင်းကိုရေးလာတာနော်တော့အပေါင်းဆိုတော့တော့အပေါင်းကတော့ဘာဘာကျူးလဲဆိုတော့မဲပြာ16ကအဲ့ဒါစေနားလေလားဘယ်လိုနေနေသားနားလေလားဒီ review ကိုမှတ်တတ်ရင်နောက်အစီတွေလည်းအဲ့လိုပဲ like နိုင်မှာเนาะနောက်ကနံပါတ်3 EOD မြန်ကောင်းဒုမဟုတ် ECD EOD ဆိုတာဘာလဲအင်ဂျင်ဝိုင်းကိုအပူချိန်ဝိုင်းကိုခန္ဓာ ECD ဆိုတာအင်ဂျင်ကိုလည်းအပူချိန်ကိုခန္ဓာဒီကဘာလဲဆိုရင်ဒီ one time cycle မှာကြတော့24အမောင်းကုန်းစက်ဒီကျွန်တော်ခဏောင်းကိုလည်းငယ်စဉ်ကြီးလိုက်ရေးတယ်ခဏောင်းကိုငယ်စဉ်ကြီးလိုက်ရေးသလိုဟိုမှာလည်းခဏောင်းရေးတဲ့အတိုင်းပဲရေးတယ်24ရပါလဲဆိုရင်ကျွန်တော်တို့ကနှစ်ဆက်လေးရဝါပြာအပေါင်း31ကပါလဲရှင်းနေမောဒါနဲ့ကျွန်တော်ကစာရေးစာရေးလိုက်လိုက်ရေးစာရေးပါလို့ပြောပေမဲ့လည်းမရေးတဲ့ရင်မမှတ်တဲ့ရင်နားလည်မှုလွဲမှာဆိုလို့ဒီသိင်းရဲ့ဒီဒီရဲ့ပုံစံကိုတော့ပြပေးတာနော်နံပါတ်4 O2 ECU ရဲ့ဘယ်နံပါတ်ဘလောက်မှရှိတာလဲ3 You are ဘာကျိုးလဲမဲလေမောမဲလေမောကျိုးနံပါတ်5က ATV လို့လည်းခေါ်တယ် IGN လို့လည်းခေါ်တယ်ဘလက်ကွိုင်းဘလက်ကွိုင်းအကြောကျွန်တော်တို့ကဘယ်လိုပြောမလဲဆိုရင်သူကလည်းငေါ်စင်လိုပဲတော့အပေါင်းစက်ပြစ်တော့ပါကျူးလဲတော့ထလာလာကမင်းညာကျူးစက်ပြစ်ကပါလဲပန်းညာကျူးပိုင်းအောင်ပေါ်မှာအပြာလေးပြလာတာနော်နံပါတ်6ကပါလဲဆိုရင် CKP CKP ရဘလောက်လဲဆိုရင်ဆက်နှစ်အပေါင်း23ဆက်နှစ်ကပါလဲပြာဝ23ဟာပြူဝါကျွန်တော်ကဒီလိုမျိုးဒစည်းလေးကိုမှတ်လိုက်ခြင်းအပြင်ဒီဒစည်းကိုပဲအပြန်လှန်အပြန်လှန်
กูน้าเลยดูเล่นมาเดี๋ยวที่อะไรไม่บอกมันอยู่เลยเปล่าเลยลีดายลีดายฮูรุยไลดีรุยไลชีบามีอะไรบาดีอะไรก็ที่พี่เนี่ยตัวเบาเลยเนาะตัวเบาเลยมันจะมาเลยเนาะแล้วก็คนอ่ะ DSC DSC สะทูโม DSC สะทูโมอ่ะตัวบาเลยส่วนต่อเย่เนาะมันว่าจีจีสุราจันทร์ลูกก็อย่างนั้นต่อเย่จีสุราจีเอาอยู่อันที่กราวน์สุราไอจูต่อเย่ไอจูเย่มันว่าสังหารเย่ต้องเสียต่ออะไรต่ออะไรเนี่ยกราวน์จูว่าเสียงเมเสียงเมสังหารอะไรไอเบียต้องเรียนอะไรบ้างเลยโอ้โหเนาะแต่ที่อันนี้สรุปว่าโอ้หนึ่งสิ่งก็ MIL สุราการ More Fashion Individual Lamp สุราการอินเนชั่นยามีอินเนชั่นยาชั่นยามีอ่ะโออินเนชั่นยามีอ่ะปอดทำไงปอดทำไงบ้างนี่เสร็จเนี่ยอาเสียยิ้มเมียจูจองโจนี่นะบลูลูเมียจูป่าลาเลยจุดนั้นพี่ว่าลีตัวนี้ทั้งลาเลยเมียจูสุดละกันแต่ชาเนี่ยอะไรอุมาตัวเป็นเนี่ยดูว่าบาลีส่วนน้อโนเซ่บล็อกวันซีปันทีเอซีเซตูคองอะไรอุตัวละแต่เนี่ยทั้งเขาเที่ยวตัวละจ้าเมียจูว่าเป็นตัวละเมียจูว่าตัวละวันนี้สิ่งนี้เป็นปริติสเตตี้น้อไอ้ตัวกูตัวละไอ้รอปอทว่าเมียจูสุดละเมียจูลีรู้ไปยี่ได้ไหมเมียจูว่าอะไรต้องพูดอะไรเนี่ยต้องพูดอะไรเนี่ยเราว่าแม่ยาจูว่าในปีมาโน้จะเป็นอะไรก่อนสิบแปดหัวตัวตัดลูกแม่จูว่าเลยวันขั้วสเต็คขั้วปริศยาหัวตัวตัดลูกตัวทั้งวันสายเงี้ยมาทั้งวันมาป่าเลยเช็ดยาอินเย็นเช็ดยามีเลมูดอ่ะป้องปูต้องพูดอะไรปีถ่ายเลยทั้งเนี่ยโน้กูว่าเบียร์ลาเลยอีสี่วันนี่ลาเลยอีสี่เป็นเราวันนี่ลาเลยนั่นเส้นในการนี่ลาเลยนั่นเส้นในการป่าเลยส่วนยังคิวบียาแม่ดูเนี่ยพี่ตาเนี่ยบอกว่าอินเนี่ยเช็ดยามีเลนเนี่ยเนาะแล้วกูว่ากูว่าบาลีส่วนเองกูว่าจะรู้จีจีเนาะจีจีส่วนนี้นะกี่อันเนี่ยกี่อันมีดีอยู่ตัวนะตัวอะไรบาลีส่วนเองกี่อันมีดีประมาณเลนอะไรแตงกวาเนี่ยมาเลนอะไรเอ้อรู้ทางวันนี้สุดหรอทางวันนี้สุดว่าละเมล่าละเมล่าอเมนอ๋อโต๊ะเธออเมนเนี่ยว่าเปล่าเลยสุดยังนั่นเสียกูโต๊ะเธอดาก้าเมจูบอมซิงมีซิงมีเนี่ยว่าแล้วกูว่าจะเซFP ตัวนี้ล่ะชื่อเป็นตัวสีบ้างตัวเนาะสีบ้างอาจจะตัวบลูเลยส่วนยังตัวสีบ้างอาจจะรู้ว่าเย่จีเย่ว่าเย่จีเย่ต่อเย่สีอาวาสุราบาอาวาวาสุราบาเนี่ยบุรุษที่แม่มาอาวาอยู่นี่มาแล้วล่ะจนเราคนนี้แต่งงานกันนี่ชิงจากเกเรสีไม้เนี่ยแทนสีไม้เนี่ยจะพูดสุราจูดงยองรูเร่แต่ในแต่งวันนี้มาชิมชิมเนี่ยสีไม้เนี่ยกูเราเรียกว่าเส้นจะจูเนี่ยปองจะจูบีบีด่าเส้นจะจูเนี่ยเราเรียกว่าอันนั้นจะจูอันนี้บีโอเส้นเนี่ยอันนั้นแต่งวันนี้สุราอันนั้นแบบมันไม่ได้หมู่น้องแต่งวันนี้สุราอันนั้นที่แบบว่ามันไม่ได้ช่างมันบ่าวไอ้รู้ไอ้วันนั้นมาชิมเนี่ยสีไม้เนี่ยก็จู่ตรงย่องหนูเลยเช้ามาบริกรองเช้ามาโต๊ะคนนั้นเนี่ยทั่วหลายเนี่ยนั่นสักอ่ะบ้องเนี่ยนุ่งยาวไปบ้องนุ่งยาวแล้วเนี่ยสีไม้เนี่ยแต่ละมันแต่พุ่งเนาะไอ้ยังเต็งงานเอาจีมาคุยด้วยในสกาวน่าเลยมาแล้วเราจะเต็งงานอะไรอยู่จะว่าออนไลน์เต็งงานอะไรอยู่ยังไม่ยังน่าก็เส้นไลน์จีบีบ้าหนูใครเที่ยวกันบีบเส้นไลน์จีบีบ้าเนาะไอ้รอว่าจู่นี่ว่าจู่ว่าจู่ว่าเปียร์อะไรเนี่ยส่วนคุณอาสีไม้เนี่ยแต่พูดว่าจู่ตรงย่องหนูเลยเพราะว่าอันนู้นน่ะสักบ้องนั่นสักก็ตัวเธอเมย์ยันเนี่ยนุ่งสั้นจะรบบริยานี่อัจฉริยะเลยแต่
ไอ้เนี่ยอป้องโนชินอยู่ในซีเกมมันแต่เพเนี่ยเราว่าบอดี้กราวด์อ่ะนี่มาซีมันเนี่ยเทวนเนี่ยบอดี้อ่ะอวาซีตันจีเนี่ยอ่ะฟลุซีโอวนเนี่ยสตาร์เกลีซีโอดิบอดี้ซีนเนี่ยมาในเฉยมาฟลุเนี่ยอปอตัดละเลยซีเนี่ยในเฉยมาออกจาตัวเลยเนาะจาตัวในเฉยมาตะหยันตัดตะโลจาหยันจาตะโลบอดี้วนนะเพียงได้ลาลงตัวบอดี้กราวด์อ่ะนี่วนเนี่ยอสအစအနေမှာတန့်ရန်တက်တယ်လို့ကြားရကြတယ်လို့သူကဘိုးဒီပြန်ထုတ်ပြီးတော့ရှေ့ဟာဒိုင်ကွက်ထဲဟာစီမိုင်းလေးဂိတ်စီကိုသွားတယ်အဲဒါကြောင့်စီမိုင်းလေးဂိတ်မှာငကူကရောက်နေတဲ့အနဲ့အပေါင်းနဲ့စီမိုင်းကျွန်တော်တို့ဖလုတ်ကနေစီတိုင်ကြီးကနေလာတဲ့စီဂိတ်ကနေပြီးတော့လာတဲ့အနှုတ်နဲ့တွေ့ပြီးတော့စီများရင်ကျွန်တော်ဘိုးအနေနဲ့ထုတ်ပြီးတယ်စီနေရင်ဘိုးအနေနဲ့ထုတ်ပြီးတယ်အဲဒီဝါကျိုးလေးပြောမှကျွန်တော်ဒီဝါကျိုးလေးဆိုတာစီတိုင်ကြီးကနေပြီးတော့ဒိုင်ကွက်ထဲကိုအချက်ပြတဲ့စီဂနယ်ကြိုးလေးနော်နောက်တစ်ခုကကြတော့ကြည့်ကြတာ ground ဆိုတာကအစိမ့်သားကျွန်တော်စီပန်းဆော့ကမှကျူးလေးချောင်းပါတယ်မလားနံပါတ်1ကအဝါကျူးနော်နံပါတ်2ကစိမ့်မဲကျူးနံပါတ်3ကဘာလဲနံပါတ်3ကကျွန်တော်ကဟောထပ်ဆိုတော့မဲပြာကျူးမဲပြာကျူးကမော်စင်ရဲ့ black one ရဲ့စီပန်းရဲ့ DID သလိုကောင်းရဲ့ဆိုတော့ဒီအောက်ထဲကိုဆင်းသွားတာအမဲပြကျိုးပဲဆင်းတာဒိုင်ကွက်ထဲကိုသွားတာအမဲကျိုးပဲသွားတာအမဲပြရဲ့နောက်ကနံပါတ်2ကျိုးကအဝါ2ကျိုးကအစိမ့်3ကျိုးကအမဲပြဟောပြောတယ်နံပါတ်8ကျိုးက ECU နံပါတ်8ကျိုးကအညူကျိုး2စိုက်ကထရန်စစ်တာကျိုးစီပန်းလေဖို့အတွက် ECU နဲ့ပေးတဲ့အနှုတ်ကျိုးနော်ဒီပထမသင်ခန်းစာECU 33ဘောက်ရဲ့ဇာတ်လေးရဲ့ဒီဇာတ်လေးရဲ့ကိုဆွဲထားပါကိုကလေ့ကျင့်မှာကျွန်တော်တို့တွေသင်တန်းတက်တော့လည်းဗာလဲဆိုရင်ကိုယ်တိုင်လေ့ကျင့်ရတာเนาะအခုကျွန်တော် online သင်တန်းသားတွေကိုကျွန်တော်ပြောမယ်เนาะဒါကျွန်တော်ရဲ့ပင်ဆရာမြင်ဆရာတွေအားလုံးကိုကြားဆရာများအားလုံးကိုကျွန်တော်ယူတည်လေးလေးစားတယ်ကျေးဇူးလေးတင်တယ်တို့ဘယ်နဲ့ကျွန်တော်တို့ online သင်တန်းတက်တော့အခုကျွန်တော် online သင်တန်းမှာတက်နေတဲ့ဆရာတွေကိုရှင်းပြတယ်လို့ရှင်းပြတာမဟုတ်ဘူးကိုယ့်အနေကိုလေ့လာတာဒါနဲ့ကျွန်တော်ကကိုယ့်အနေကိုလေ့လာရတယ်မဟုတ်ဘူးကိုနားလည်တယ်လို့ကိုကိုယ့်ရဲ့ online သင်တန်းသားတွေနားလည်ပါစေဆိုပြီးကျွန်တော်သင်တန်းဖွင့်ထားတာဇာတ်ကြီးမှုလို့မဟုတ်ဘူးဒါနဲ့နောက်ပိုင်းကျတော့ဘာတိလာတော့ဆိုတော့ဩလူဆိုတာကိုယ့်အကူလုံးမှရမှာကိုယ့်အကူအားကိုးမှရမှာဟုတ်တယ်မလားအဲ့တော့ကိုယ့်အနေကိုရေးတယ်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 ရင်းရင်းရင်းနဲ့တဖြည်းဖြည်းနဲ့ရင်းရင်းတော့တွင်းရင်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 နဲ့တိလာတယ်အဲ့ဒါကြောင့်တော့စစ်စစ်တွေးတော့ရေးရေးပေါ်တယ်ဆိုတဲ့စကားလိုမျိုးဟုတ်လားအပေါ်ကိုနည်းနည်းတို့ကြည့်ပါမနောတခြင်းလိုပဲမြင်ဝင်းကြဲကြဲမြင်ရမယ်ဟုတ်တယ်မလားအခုကျွန်တော်နောက်ခုကျွန်တော်ရဲ့ online သင်တန်းသားတွေကိုပြောပြနေတာက online အခု online သင်တန်းသားတွေရဲ့ဘဝဟာဘာနဲ့တူလဲဆိုတော့ကျွန်တော်တို့တော်ထဲမှာလမ်းပြောင်းနေတဲ့တူတယ်ဘာကြောင့်လဲသူ EFI ကိုလည်းတွားခြင်းဆိုင်ငယ် workshop ကလည်းဖွင့်ခြင်း EFI ကိုလည်း join ခြင်းချင်း EFI ကိုလည်းနားလည်ခြင်းနဲ့နားလည်ဖို့ရာလည်းခရင်နဲ့သင်တန်းတက်ဖို့ရာလည်းမလွယ်ခီးသွားဖို့ရာမလွယ်အဲ့တော့ကျွန်တော်တော်ထဲမှာလမ်းပြောင်းနေတဲ့တူတယ်ဒါနဲ့တော်ထဲမှာလမ်းပြောင်းနေတဲ့အချိန်မှာကျွန်တော်ကတော်ထဲတော်ကျွမ်းတဲ့လူတယောက်ပေါ့အဲ့ဒါကြမှာညီလေးပဲသွားခြင်းလေမျက်စိလဲနေတယ်ဒီကိုသွားရင်ရွာကိုရောက်မယ်ဒီကိုသွားရင်မြစ်ကိုရောက်မယ်ဒီကိုသွားရင်ချောင်းကိုရောက်မယ်ဒီကိုသွားရင်တော်ထဲပဲပြန်ရောက်မယ်အဲ့တော့အဲ့လိုမျိုးလမ်းညွှန်ပြတဲ့သဘောမျိုးကိုကဘာလဲဆိုတော့ဥမာကိုယ့်ရဲ့ online သင်တန်းသားတွေကိုတော်ထဲမှာမျက်စိလဲနေတဲ့လူတယောက်ဆိုရင်တချို့ရှိတယ်လေညတော့ကညလုံးလမ်းလျှောက်တယ်လမ်းလျှောက်တယ်လမ်းလျှောက်တယ်မိုးလင်းတော့ရောက်တော့ညတော့ကနေရာပဲပြန်ရောက်မယ်ရုပ်ရှင်ဇာတ်လမ်းနေကြည့်ဦးလို့ပေါ့တော်ထဲမှာမျက်စိလေတာလीဟုတ်လားအဲကိုကညတော့နေပြီးတော့ခရီးရှည်ထွက်သွားလိုက်တယ်တညာလုံးလမ်းလျှောက်တယ်မအိပ်ဘူးမနှက်ကြအဲ့ဒီနေရာအဲ့ဒီနေရာပဲပြန်ရောက်တယ်အဲ့ဒါဘာတော့လမ်းပြမဲ့သူမရှိလို့လीလမ်းပြမဲ့သူမရှိတော့ तू ကသွားတော့သွားတယ်ခရီးကမရောက်ဘူးနော်ဒီသဘောလေးကိုနားလည်လားမသိဘူးအဲ့တော့ကျွန်တော်တို့ကဘာလုပ်ကြည့်ရမလဲဆိုရင်မျက်စိလဲနေတဲ့နော်တော်ထဲမှာမျက်စိလဲနေတဲ့သူတယောက်ဟာလမ်းမသိပဲနဲ့လမ်းလျှောက်နေမှာထက်ဆိုင်ရင်အဲ့ဒီနားမှာရှိနေတဲ့ကုံမြင့်အဲ့ဒီနားမှာရှိနေတဲ့အမြင့်ဆုံးတစ်ပင်ကိုရွေးလိုက်ပါအဲ့ကုံမြင့်နဲ့အမြင့်ဆုံးတစ်ပင်ကိုရွေးပြီးသွားတာနဲ့ကျွန်တော်ကဘာလုပ်ကြည့်ရမလဲဆိုတော့တစ်ပင်မြင့်မြင့်ရှိရင်တစ်ပင်ဘုံကိုတက်ကြည့်ပါတစ်ပင်ဘုံကိုတက်ကြည့်ရင်ဟာဟိုဘက်မှာရွာရှေ့ဘက်မှာရွာရှိတယ်အနောက်ဘက်မှာမြင့်ချောင်းရှိတယ်နော်တောင်ဘက်မှာကတော့တောနဲ့ကြီးရှိတယ်နောက်ဘက်မှာကတော့ကြောင်ကြီးရှိတယ်အဲ့ရှင်မှာကိုရွေးရတော့နောက်ဘက်မှာကြောက်တောင်ဘက်မှာတောနဲ့ကြီးအရှိတ်ဘက်မှာရွာအနောက်ဘက်မှာရေအဲ့တော့တောထဲမှာလမ်းပြောင်းနေတဲ့မိတ်ဆွေအနေနဲ့ကိုကရေစားနေတာလားဒါမှမဟုတ်လူတွေရဲ့အခုအမြင်ကိုလုံးနေတာလားဒါမှမဟုတ်တောထဲတောနဲ့ကြီးတွေကိုတွားပြီးတော့
ตาของพันเจน่าล่ะถ้าหมูจอกเท้าหมูซินเจน่าล่ะไอ้หลูยุ้ยเฉยหมูสุดาติเป็นเมียนๆชื่อเย็นติเป็นหมูมาตะไล่อเมนซงติเป็นหมูตะเลลีเมียนกงอปัวเนี่ยลั่นจิไล่มาฮ่ากูมาจอกจีอะโหมาเยชื่อกูมายัวชื่อกูมาต้อแน่ชื่อกูติเป็นเมียนๆจิไล่တော့မျက်စိမလဲတော့ဘူးလေกูอ่ะติเป็นหมูตะจิไล่ไอ้มากูอ่ะจิไล่อาชีพเนี่ยมายัวชื่อเลยอ่ะงาลูกเรียนอ่ะกูมีโดนเลยอ่ะงาทําไมไม่ซ่าอ่ะจาบีลูกเรียนเนี่ยตุ้ยมาผิดเลยโซยยัวชื่อเนี่ยแยกกูตัวกูเยซ่าเนี่ยโซยยีนเนี่ยอีตรงเนี่ยกูอ่ะหม่ําไปแล้วตั๋วติเป็นเมียๆชื่อเนี่ยติเป็นหมอตัดละตองกงเมียๆชื่อเนี่ยตองกงเมียๆหมอตัดละเพราะจังอะไรจังมโนทะชินอ่ะสุดาเลยอปอกูเนเน่ตู้จีบาเมียนวินเจเจเมียนหยามีสวยทะชินกูเวอปอกูตู้จีมาเมียนวินเจเจเมียนหยาล่ะเนาะกูอ่ะออกฉีมาหนีพี่တော့ဟာဒီလိုတော့ရင်တော့ဘာပြောငယ်ငယ်တုန်းကဗာလဲတဆွေးလေးကိုလဝါးတဲ့ထည့်ပြီးတော့เนาะပစ္စည်းပြောက်တဲ့အချိန်မှာလောက်လဲကျွန်တော်တို့လက်ဆွေးလေးလဝါးတဲ့ထည့်ပြီးတော့တို့လက်ဖက်နှောင်းလေးနဲ့မရိုက်ဘူးလားတဆွေးစင်တဲ့ဘက်ကိုပစ္စည်းသွားရှာငယ်ငယ်တုန်းကကလေးတွေကစားခဲ့တယ်လို့ပဲပေါ့အဲ့လိုမျိုးလုပ်လို့မရဘူးဒီထဲကတဆွေးထည့်ပြီးတော့ကျွန်တော်တို့တစောင်းရိုက်မှာဟိုဘက်သွားမှာပေါ့ဒီဘက်တစောင်းရိုက်မှာဒီဘက်သွားမှာပေါ့သဘောပြောပြရင်ပြောပြတာအဲ့လိုမျိုးကျွန်တော်တို့ကအုံဖွားလုပ်လို့မရဘူးကိုယ်သွားကျင်တဲ့လမ်းကိုရောက်ဖို့ဆိုတာကခုနကျွန်တော်ပြောလိုလိုပဲမျက်စိလဲနေတဲ့နေရာကိုရောက်ရင်တောထဲမှာမျက်စိလဲနေတဲ့သူမျက်စိလဲနေတဲ့သူဆိုရင်တစ်ပင်မြင့်မြင့်နဲ့ကုန်းမြင့်မြင့်ကိုရှာအပေါ်ကိုတက်မြင်ကွင်းကြက်ကြဲနဲ့ကြည့်ရေစာရင်ရေရှိတဲ့အနောက်ရက်ကိုသွားလူတွေအကုန်ညီလို့လို့ထမင်းစာရင်ရွာရှိတဲ့ရက်ကိုသွားကိုရွေးရမယ်လမ်းကိုပြောချင်တာတော့အဲ့ဒါကြောင့်ကျွန်တော်တို့ပြောချင်တာတကူကကိုကရှေ့ကိုသွားချင်တယ်ခရီးတွင်ချင်တယ်ရောက်ချင်တယ်ဆိုရင်တော့ကိုရဲ့ online ဆန္ဒအနေနဲ့ไลน์หมอมาโพสต์ดิဖတ်ရမယ်တခြားသောဆရာများတင်တဲ့ဗီဒီယိုတွေလည်းကြည့်ရမယ်ကျွန်တော်ကိုထူးကြော်တင်ပြနေတဲ့ဗီဒီယိုနဲ့ကာထုတ်ကိုယ့်ရဲ့ online တင်နန်းသားတွေအနေနဲ့လုံလောက်မှုမရှိသေးပါဘူးဆရာအမျိုးမျိုးစားပွဲအမျိုးမျိုးအတွေ့အကြုံအမျိုးမျိုးအရက်ဒေတာအမျိုးမျိုးနဲ့ကွဲပြားပြီးတော့လုပ်ငန်းဆိုတာခြားနှက်ချက်ရှိပါတယ်ကျွန်တော်ကိုထူးကြော်တင်တဲ့ဖွင့်တာကကျွန်တော်ကိုထူးကြော်ရဲ့အတွေ့အကြုံကိုမျှဝေခြင်းမှာတခြားသောဆရာတွေတက်နေတဲ့အရာတွေကိုမျှဝေတာနေတာမဟုတ်ပါဘူးအဲ့တော့ကျွန်တော်ကဘာလို့ရမလဲဆိုရင်စိတ်တကြဘူးမလိုဘူးကျွန်တော်ကိုထူးကြော်ခြင်းမှာပတ်စံ6000ပေးပြီးတော့ online သင်တန်းတက်ရင်အခြားသောနေရာမှာလည်းအလကားပဲရရသင်တန်းပဲတက်ရရတက်ပါရင်းနှီးမြှုပ်နှံမှုရှိမှအကျိုးမြတ်ဆိုတာရှိပါလိမ့်မယ်သွားမှရောက်မယ်အနော်ဒါပေမဲ့ခုနကပြောလို့မြင်ကွင်းကြဲကြဲမြင်မှုတော့လိုတယ်နော်မြင်ကွင်းကြဲကြဲမဟုတ်ရင်တော့တဲမှာမျက်စိတဲနေလို့ဟိုရောက်ဒီရောက်ညတော့ထွက်သွားတာဒီနေ့တစ်ပင်အောက်ကနေထွက်သွားတာမိုးလင်းတော့ဒီတစ်ပင်အောက်ပဲပြန်ရောက်တယ်ရှိဘူးမရောက်တော့ဘူးအနာဂတ်မရှိတဲ့လူတွေပဲစိတ်သက်ကြပြီးခံစားရတတ်တယ်နော်လူမာကစိတ်နဲ့တိဆောက်ထားတာစိတ်သက်ကြလို့လုံးဝမရဘူးအဲ့ဒါကြောင့်ကျွန်တော်ကလိလာတဲ့နီးစနစ်လေးတွေကိုကျွန်တော်အနေနဲ့တစ်ပင်အမြင့်ကြီးတစ်ပင်မဟုတ်ရင်တော့မှပဲကျွန်တော်ကိုထူးကျော်ဆိုတာကတစ်ပင်လေးတစ်ပင်လောက်ကိုလူကြီးမင်းတို့ကိုအမြင့်ကျဲအောင်ရှေ့ရနေလမ်းခင်းပြီးတဲ့သဘောမျိုးပါကျွန်တော်ကိုထူးကျော်ဆိုတာကကိုယ့်ရဲ့ online နေသားတွေကိုကျွန်တော်တက်ထားတဲ့ပညာလေးကိုညဝင်ပေးနေုံနဲ့မဟုတ်ဖဲနဲ့ဘဝရဲ့ straight line ပေါ့လမ်းကြောင်းကိုသွားဖို့အတွက်ဘာလို့လမ်းကောက်ကိုသွားနေရင်တကယ်တော့အဲ့ဒီပြန်ဒီနဲ့ကိုပေနဲ့ထွာလိုက်ရင်9မိုင်ပဲဝေးမယ်လမ်းကောက်နေတော့ညတော့10မိုင်กว่าသွားတယ်အဲ့တော့ကိုယ့်ရဲ့ online တင်တာတွေကိုလမ်းကောက်ကိုမယူဘဲနဲ့လမ်းဖြောက်ကိုသွားတတ်အောင်လမ်းညွန်ပေးတဲ့သူတယောက်လိုပဲမြင်အောင်လိုက်ပါဆိုင်ငယ်လောကရဲ့ဆရာတစုလို့တော့မတတ်မှတ်ပါနဲ့เนาะကျွန်တော်တို့မှာအားနည်းချက်တွေအများကြီးရှိပါတယ်ဒါ့ပေမဲ့ကျွန်တော်တတ်တဲ့ပညာနဲ့ကျွန်တော်တတ်တဲ့အတွေ့အကြုံနဲ့ကိုယ့်ရဲ့ online သင်တန်းတွေကိုလမ်းဖွင့်ပေးတဲ့သဘောမျိုးပါဘာကြောင့်လမ်းဖွင့်ပေးလဲဆိုတော့ EFI နဲ့ပတ်သက်ပြီးတော့သင်ခွင့်မရဘူး workshop တခုမှာပညာသင်တန်းအဲ့ဒီ workshop က EFI မပြင်ဘူးเนาะသင်တန်းသွားတက်ဖို့လဲကိုတက်ချင်တဲ့သင်တန်းကအဝေးကြီးမှာသွားချင်ရတော့လဲပတ်စံကအဆင်မပြေဘူးပစံကအစမပြူတဲ့နောက်ကမိသားစုကရှိနေတယ်။ကျမ်းမာရင်မကောင်းဘူးအစမပြူဘူးရင်များတော့ကိုလိုချင်တဲ့နေရာကိုမရောက်နိုင်သေးတဲ့အတွက်ဖုံးတလုံးလေးနဲ့လေ့လာလို့ရအောင်စိတ်ရှည်စွာနဲ့ကျွန်တော်ရဲ့တော်ဆန်းသမားညာစွာကိုစမ်းညာနဲ့ရှိနေရဖို့ကိုယ့်ရဲ့ online သင်တန်းသားတွေကိုပြင်ပြပေးခြင်းဖြစ်ပါတယ်နော်။ကျွန်တော်ရဲ့ဒီနေ့ညသင်ခန်းစာလေးကတော့ဒီနေ့မှအဆုံးသတ်ပါတယ်။ online သင်တန်းသားတွေစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်အခုပြောတာကစိတ်သက်သာကိုပြောတာမဟုတ်ဘူးနော်စိတ်သက်သာနေရင်တော့ပြောရှင်မှုပြောတာပြောခြင်းတဲ့အဓိပ္ပာယ်ကတချို့ကကြတော့လုပ်ငန်းတစ်ခုလုပ်တဲ့အချိန်မှာဗာလဲလွယ်လွယ်လေးလုပ်မယ်လွယ်လွယ်လေးရမယ်အဲ့ဒါလေးကိုကျင့်နေချင်ကြတာလူဆိုတာကအစင်းရဲမခံခြင်းဘူး
အပြင်မမခံချင်ဘူးတာတာရာရာနဲ့ပျော်ရွှင်ချမ်းချမ်းမြေ့ပဲနေချင်တယ်ရည်ပဲရည်ချင်တယ်ဘာလို့မှမငိုချင်ဘူးဒါကလူတွေရဲ့တဘာဝဒါနဲ့ကျွန်တော်တို့ဆိုဆိုင်ငယ်တတိလာတယ်လော်လော်လေးပဲပြန်လိုက်တယ်ပြန်သွားတယ်အဲ့လော်လော်လေးဆိုတာလူတိုင်းတက်တယ်ဗျကျွန်တော်တို့ကကျွန်တော်ရဲ့အခက်အခဲတွေကိုလာမှတအားကြောက်တယ်ကျွန်တော်တွေ့ရတာကအခက်အခဲတွေကိုတအားကြောက်တယ်ကျွန်တော်လည်းအခက်အခဲကြုံနေရတဲ့သူပါအခက်ခဲတွေကိုတအားကြောက်တယ်ဘာကြောင့်လဲကျွန်တော်ကမှကိုယ့်ရဲ့ online တင်နန်းသားတွေကမှကျွန်တော်ဒီမှာ online တင်နန်းတက်တယ်နားမလဲကျွန်တော်ဒီလမ်းမေးကြည့်တယ်ကျွန်တော်ကနားမလဲလို့တခြားလူကိုမေးတရားမရှိဘူးနော်အဲ့တော့အခက်ခဲတွေကိုတအားကြောက်ကြတယ်တချို့ကဟာဒါကြီးကဘယ်လိုပြန်ရမလဲမသိဘူးဘယ်လိုလုပ်ရမလဲမသိဘူးငါကမလုပ်ဘူးမလုပ်ရဘူးအခက်ခဲတွေတအားကြောက်တယ်ကျွန်တော်ကတော့ suit down နေအခက်ခဲတွေများများကြုံပါစီဘာကြောင့်လဲအခုလို့အကြောင်းအကျောင်းတွေမကောင်းတဲ့ခေတ်ကာလအိမ်မှာပေါ့နော်အကြောင်းအကျောင်းတွေမကောင်းတဲ့ခေတ်ကာလအိမ်မှာဆိုစီးပွားရေးတွေနေပါတယ်လူမှုရေးတွေပြပြားတယ်နော်အလုပ်ကိုင်းနေစင်မပြေဘူးတွားရေးလာရေးတွေခက်ခဲတယ်အဲ့ဒီအခက်ခဲတွေကိုကြည့်ပြီးဆရာကသင်တန်းတော်တက်ချင်းတယ်ဟိုအားမကောင်းဘူးဗျာကျမကြီးကမကောင်းဘူးဗျာလမ်းနေရဘယ်လိုအဲ့လိုမျိုးသဘောတရားအခက်ခဲတွေကိုကြောက်တယ်သဘောတရားကျွန်တော်ဆိုင်ငယ်လုပ်နေတာဆရာရဲ့ကျွန်တော်တရုတ်ဝိမေပြန်လာယူရာဝိနေလာတော့စိတ်ညစ်တယ်ဆရာရဲ့အခုကကြည့်တယ်ကonline ခဲ့ပါ youtube မှာကြည့်မလား facebook မှာကြည့်မလားကြည့်စရာတွေအများကြီးလေ့လာစရာတွေအများကြီးကျွန်တော်တို့လည်းပြန်သင်နေရတာတွေအများကြီးနော်အဲ့တော့ကျွန်တော်ကတော့ဆူတောင်းတယ်ကျွန်တော်ရဲ့လုပ်ငန်းဝင်ထဲမှာအခက်အခဲများများကြုံပါနေဆူတောင်းတယ်လွယ်လွယ်လေးပဲလုပ်တဲ့လူကလွယ်လွယ်လေးပဲဖြတ်သန်းနေမှာအခက်အခဲများများကြုံမှအဲ့ဒီအခက်အခဲတွေကိုများများဖြေရှင်းဘူးမှနောင်ကြုံလာမဲ့အခက်အခဲတွေကိုကောင်းကောင်းဖြေရှင်းနိုင်မှာမဟုတ်ရင်အခက်အခဲကိုကြောက်တဲ့လူကအခက်ခဲတွေရောက်လာတဲ့အချိန်မှာစိတ်ထဲပိုင်းဆိုင်ရာကြာသွားပြီဆိုတာနဲ့ခန္ဓာကိုယ်ဗလာတွေဘလောက်မဲ့တောင့်တောင့်လူရဲ့ခန္ဓာကိုယ်မှာခွန်အားဆိုတာဘလောက်ပြောတာမဟုတ်ပါဘူးစိတ်ကိုပြောတာပါနော်အဲ့တော့ကျွန်တော်တို့ကဗလာတောင့်နေုံနဲ့မရဘူးနော်လမောင်းတောင့်နေုံနဲ့မရဘူးအုံနောက်ရဲ့တွေးခေါ်မှုနဲ့စိတ်ရဲ့ခန္ဓာရင်ရှိမှုကလည်းအရေးကြီးတယ်လို့ကိုယ့်ရဲ့ online ဉာဏ်သားလေးကိုနော်အတွေ့အကြုံလေးတွေမျှဝေရင်းနဲ့ဒီသင်ခန်းစာလေးကိုဒီချိန်မှာအဆုံးသတ်ပါတယ်အားလုံးပဲဖတ်ပါပါနော်